မကွေးတိုင်းမကွေးမြို့နယ်မန္တလေးတိုင်းမိထီလာမြို့ကလီဒက်စကန်တစ်ခုကိုဧပြီလ29ရက်နေ့ဒီကနေ့မနက်စောပိုင်းကရှော့တိုက်ဒုံးနဲ့ပြစ်ခတ်ခံခဲ့ရလို့စစ်သား6ဦးသေဆုံးပြီး10ဦးထပ်မံတဲ့ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနက်3နာရီဝန်းကျင်လောက်မှာမကွေးမြို့လီဒက်စကန်ဌာနချုပ်မှာပောက်ကွဲတဲ့3ချက်ကြားခဲ့ရတယ်လို့မကွေးမြို့ကတူဦးကအခုလိုပြောပြပါတယ်။ ဟုတ်ပါတယ်မိုင်းတုံးလုံးပေါ့ဘလူးအဲ့ဒီလိုကျွန်တော်တို့ကြားတယ်ပေါ့ရှော့တိုင်းမိုင်းတုံးလုံးပေါ့ကွဲနေကြပါလိမ့်မယ်ကျွန်တော်တို့အဲ့လိုပါဆိုတဲ့အတွက်ကြောင့်သူမရှိတဲ့သေးကမိတ်ဆွေကိုဖုန်းဆက်ပြီးနေတဲ့ခါမှာစစ်သား6ယောက်ဟိုအသေးပြီးတော့ရောင်းနေတဲ့နေရာရတယ်ကြားပါတယ်ပောက်ကွဲမှုတွေဖြစ်ပြီးတဲ့နောက်မြို့ဝင်ထွက်ဂိတ်တွေမှာလူညွန်ရေးတင်းကျပ်ထားပြီးလီဒက်စကန
ဆောင်းရတာရေကျွန်တော်ကျွန်တော်မဟုတ်ဘူးညီမအခုလိုသေးတယ်ရှိရတယ်ခင်ဗျာဆိုရင်ဖတ်တဲ့ဒီဒီကျွန်တော်ဒီတော့ရရရှာဖေးပြီးတော့ကျွန်တော်ရတော့ရှာဖေးရတော့ရှာဝဲချင်ပါတယ်ငါတို့ရောင်းတဲ့အတော်ကြီးတရားဟိုဟာကျွန်တော်ဒီကြီးတဲ့ရှိမယ်လို့ကြားလာခင်ဗျာဟုတ်ဟုတ်ကဲ့အဲ့ဒါကိုမဟိပါခုကြီးမနေ့မှလူဖြစ်လို့ဆိုတော့အဝေးထွက်သွားလာခဲ့လို့ပြေးချပါတယ်လာလို့မေတီလာမျိုးရှ
ောင်းတက်တဲ့လေတဲ့စကန်လည်းရှိတယ်နောက်ရှမ်းတဲ့လေတဲ့အဲ့မှာပေါ့လေးရုပ်ကြီးရှိတယ်လေအဲ့အဲ့လေးရုပ်ကြီးရှိတဲ့အခုဒီလေးဖြစ်တဲ့ဟာကျောင်းလည်းထဲထဲမှာဆိုညီမကမနေ့ကအဲ့ဒီမှာဖြစ်လို့ဆိုပြီးတော့မတင်လန်းလို့ဆိုအဲ့တက်ထဲဘက်ကိုဈေးတန်းကိုသွားကြည့်လိုက်တယ်အကုန်လုံးပုံမှန်အတိုင်းပဲအဲ့လိုမျိုးဖြစ်ညာအခုကဖြစ်တာဒီရွာဘက်ကိုပဲလာတော့လဲရှင်းပြီးအဲ့တက်ကနေပြီးတော့တန်းတန်းပဲလာနေတော့ဟိုမိဘန်းနေပုံစံမျိုးမာရေဟိုရှူးဆိုတက်သွားတာပြီးတော့မှအောက်ရောက်တော့မှအုံးဆိုပြီးတော့လေအဲ့လိုမျိုးဖြစ်တာမှလေးလားသူတို့ဒီတက်သွားကလေးကမြင်ရတယ်မာရေသူတို့ဟိုပါပြည့်ညာဟိုမိရှူမိဘန်းလိုမျိုးပဲတက်သွားဒါမှကြီးတာဟိုသွားကြတော့ဝိတ်တီလာနဲ့မကွေးကလေတဲ့စခန်းနေဒီမနက်အစောပိုင်းမှာတရားခွန်မမရှော့တိုက်ဒုံးနေနဲ့တိုက်ခိုက်ခံခဲ့ရတယ်လို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကဒီကနေ့မွန်လွယ်ပိုင်းသတင်းသားရှင်းလင်းပွဲမှာပြောဆိုသွားခဲ့ပေမဲ့လူသေဆုံးမှုတော့မရှိဘူးလို့ညင်းဆိုခဲ့ပါတယ်ခင်ဗျာ